ကိုကြီးစော်တော့ကြောင်းနဲ့တူရနော်ကိုကြီးစော်တော့ကြောင်းကြောင်းအတကံပဲခါနဲ့အရွယ်လေးတည်းတည်းကြည့်ရနော်ကိုကြီးစော်တော့ကင်ပြီးတော့ရောက်